မင်္ဂလာပါ CNS Sport Review အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့အင်္ဂလန်နိုင်ငံပြည်တွင်းဖလားအလုံးဖြစ်တဲ့ Carabao Cup Semi Final ပွဲစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ညံမေထွန်းပါကျွန်တော်ဝင်ချောက်တော့ပါဟုတ်ပါတယ်ဗျဒါဆိုရင်တော့အခုကျွန်တော် Carabao Cup Semi Final ကတော့ကျွန်တော်နှစ်ကြော့ရှေ့မှန်စားမှာဖြစ်ပါတယ်ဟုတ်ပါတယ်အခုတင်ဆက်ပေးမှာတော့ကျွန်တော်ပထမအကြော့ပွဲစဉ်တွေဖြစ်ပါတယ်ဗျဒါဆိုရင်တော့ကျွန်တော် Carabao Cup Semi Final တက်ရောက်ခဲ့တဲ့အသင်း၄သင်းပေါ့ဘယ်အသင်းလေးချက်ပြောပြပေးပါဦးဗျဟုတ်ကဲ့ပါတို့ရကျွန်တော်တို့အင်္ဂလန်ပရီးမီးယားလိတဲ့အသင်းတွေပဲဖြစ်ပါတယ်ဗျ။အဲကျွန်တော်ဆော့တတန်၊နယူကာဆယ်၊နော်ဒင်ဟမ်ဖောရက်စ်နဲ့ကျွန်တော်မန်ယူအသင်းတို့ပဲဖြစ်ပါတယ်ဗျ။ဒါဆိုရင်ကျွန်တော်မဲခွဲမှုရောဘယ်လိုအတွဲဖွဲ့အတွဲဆုံးခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါ။မဲခွဲဆုံးဖြတ်မှုကတော့ကျွန်တော်တို့ကတော့ဆော့တတန်နဲ့နယူကာဆယ်နဲ့ကြာရောက်ခဲ့ပြီးတော့နောက်တစ်ပွဲကတော့ကျွန်တော်နော်ဒင်ဟမ်ဖောရက်စ်နဲ့ယူနိုက်တက်ကကြာရောက်ခဲ့တာဖြစ်ပါတယ်။လက်ရှိအခြေအနေကိုကြည့်ရမယ်ဆိုရင်တော့ကျွန်တော်ဗိုလ်ဆဲဖို့ရေဘန်းအစားဆုံးအခြေအနေမှာတော့ကျွန်တော်ယူနိုက်တက်တင်ကတော့ထိတ်ဆုံးမှရှိပါတယ်ဗျ။အခုနောက်မှာတော့ကျွန်တော်နယူကာဆယ်တို့ဆော့တတန်တို့နော်ဒင်ဟမ်ဖောရက်စ်တို့ကဆန္ဒရှိနေတာဖြစ်ပါတယ်။ဟုတ်ပါတယ်ဒီဘက်မှာကိုញ្ញိုင်းပြောသလိုပဲရေဘန်းအစားဆုံးကတော့ United ဆိုရင်လည်းကျွန်တော်တို့ဒုတိယလိုက်နေတဲ့ Newcastle ကိုလည်းကျွန်တော် short တွက်လို့မရတဲ့အနေအထားမှာတွေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ပထမဆုံးပွဲစဉ်ဖြစ် January 25ရက်မနေ့နေ့ခွဲချိန်မှာရှင်းပြန်စားသွားမယ် Southampton နဲ့ Newcastle ပွဲစဉ်ကိုစပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျဒါဆိုရင်တော့ကျွန်တော်ဒီနှစ်သင်းဒီ semi final အဆင့်ရောက်ဖို့အထိဖြတ်သန်းလာခဲ့တဲ့အဆင့်စဉ်ကိုချက်တော့ပြောပြပေးခြင်းပါတယ်ဒါဆိုရင်ကျွန်တော် Southampton အသင်းရဲ့ဖြတ်သန်းလာမှုအဆင့်စဉ်ချက်တော့ပြောပြပေးပါဦးဗျနောက် Southampton အသင်းကတော့ကျွန်တော်ဒုတိယအဆင့်မှာ Cambridge Unitedတတိယအဆင့်မှာတော့ကျွန်တော် Sheffield Wednesday နဲ့စတုဒ္ဒအဆင့်မှာတော့ Lincoln နဲ့ကျွန်တော် Quarter Final မှာတော့ကျွန်တော် Man City ကိုအနိုင်ရရှိခဲ့ပြီးတော့အခုလိုကျွန်တော် Semi Final ကိုတက်လန်းနိုင်ခဲ့တာဖြစ်ပါတယ်ကျွန်တော် Southampton အသင်းရဲ့ဖြတ်ကျော်လာဖို့အဆင့်စဉ်ကိုကြည့်ရမယ်ဆိုရင်တော့တို့အသင်းနေနဲ့ကျွန်တော် Man City အသင်းနဲ့မတွေ့ဆုံခင်အထိမှာတော့တော်တော်လေးတော့ချောင်းနေနေကြမှာရှိပါတယ်ဗျဟုတ်ပါတယ်တို့အသင်းနေ Man City အသင်းကိုပဲခက်ခဲဖြတ်ကျော်ပြီးတော့ဒီအဆင့်ကိုရောက်ရှိလာခဲ့တာဖြစ်ပါတယ်ကျွန်တော် Newcastle အသင်းဖြတ်ကျော်လာဖို့အဆင့်စဉ်ချက်တော့ပြောပြပေးခြင်းပါတယ်ဗျနီဂါဆီယာကျွန်တော်ဒုတိယအဆင့်မှာထရမီရိုဗာတတိယအဆင့်မှာဆိုရင်တော့ပဲလစ်စတိုရာအဆင့်မှာဆိုတော့ဘုံမောင်းနဲ့ควอเตอร์ไฟนอลမှာတော့လက်စတာအသင်းကိုအနိုင်ရခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒါကိုញ្ញိုင်းပြောခဲ့ပုံရဆိုလို့ရှင်တော့သူဖြတ်တန်းနီဂါဆီဖြတ်တန်းလာခဲ့ရတဲ့အပွဲတွေကိုကြည့်မယ်ဆိုရင်ပရီးမီးယားလိဂ်ရအသင်းတွေပဲဖြစ်တဲ့ကြောင့်လို့ဒါတော်တော်လေးကိုခက်ခက်ခက်ကြော်လွားခဲ့ရပုံရတယ်ဗျဆောက်တန်အသင်းနဲ့ဆိုင်တော့နီဂါဆီအသင်းကတော့ပို့ပြီးတော့ခက်ခဲတဲ့အနေထားမှာရှိခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီနေ့တင်းရဲ့ကာရာဘောင်းဖလားပြိုင်ပွဲမှာကျွန်တော်အောင်မြင်မှုအမြင်ဆုံးရရှိခဲ့တဲ့မတ်တန်းကိုလည်းကျွန်တော်ပြောပြပေးခြင်းပါကျွန်တော်ဆောက်တန်နဲ့တင်းကတော့ကာရာဘောင်းဖလားပြိုင်ပွဲမှာအမြင်ဆုံးအောင်မြင်မှုကကျွန်တော်ဘိုလီဝဲတက်နိုင်ခဲ့တာဖြစ်ပါတယ်ဗျတို့အနေနဲ့နောက်ဆုံးတက်ရောက်ခဲ့တဲ့ဘိုလီဝဲကတော့ကျွန်တော်2016 2019ရာသီကဖြစ်ပြီးတော့အဲ့ဒီတုန်းကတို့တို့အတင်းနဲ့ United အတင်းနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ် United အတင်းကိုရင်းနေပြီးတော့ဒုတိယနေ့သာကျင်းနေခဲ့တာဖြစ်ပါတယ် Newcastle ကလည်းကျွန်တော်ဆော့တတန်လိုပဲဗျကျွန်တော်တို့အမြင့်ဆုံးအောင်မြင်မှုအနေနဲ့ကဒုတိယလာရရှိခဲ့တာဖြစ်ပါတယ်ဒါသူဒုတိယရရှိတဲ့နှုန်းကခုနှစ်ကိုပြောရမယ်ဆိုရင်ကျွန်တော်တို့တော့မမွေးသေးဘူးဗျအဲ့လာတော့ကျွန်တော် 1985-86 ရာသီကပဲဖြစ်ပါတယ်ဒါတော်တော်လေးတော့ကြားခဲ့ပြီဗျဟုတ်ပါတယ်ဘုမပြန်ပြီးတော့တက်နိုင်ခဲ့တဲ့ဆိုတော့ Newcastle အတင်းနဲ့ဒီပြိုင်ပွဲမှာဘလောက်ထိတော့မျှော်မဲမလဲဆိုတော့စိတ်ဝင်စားဖို့ကောင်းတဲ့အခြေအနေသားမှလည်းရှိပါတယ်ဗျဟုတ်ပါတယ်ဒီနေ့သင်းရဲ့နောက်ဆုံးထည့်ရတဲ့တွဲဆုံမှု30ချိန်ကိုကြည့်ရမယ်ဆိုရင်တော့ကျွန်တော်ဆောက်တန်တန်သင်းကတော့8ချိန်အနိုင်ရထားပြီးတော့နယူးယောက်ဆယ်သင်းကတော့15ချိန်အနိုင်ရထားပါတယ်တေရကတော့8ချိန်ထွက်ပေါ်ခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်တို့နှစ်သင်းကျွန်တော်နောက်ဆုံးပရီးမီးယားလိမှာတွဲဆုံခဲ့တဲ့ရလဒ်ကိုပြောရမယ်ဆိုလို့ရှင်တော့နယူးယောက်ဆယ်သင်းကပဲကျွန်တော် 4 ဂိုးတကိုးဆိုလို့ရလဒ်နဲ့ဂိုးပြတ်အနိုင်ရရှိခဲ့တာဖြစ်ပါတယ်ဗျဒါတွေကြည့်ရမယ်ဆိုရင်နယူးယောက်ဆယ်သင်းကထည့်တဲ့တွဲဆုံမှုမှာရောနောက်ဆုံးတွဲဆုံခဲ့တဲ့ပွဲစဉ်မှာကျွန်တော်ဆောက်တန်တန်သင်းကိုပြည့်ပြတ်တသားသားစီရအောင်ထားနိုင်ခဲ့တဲ့အခြေအနေမှာရှိခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ကိုញ្ញိုင်းပြောခဲ့သလိုပဲကျွန်တော်ထိတ်တိုက်တွဲဆုံမှုနေတိုင်းမှာတော့ကျွန်တော်နယူးကာဆယ်အသာစီးရခဲ့တယ်ပြီးတော့အခုနှစ်မှာလည်းနယူးကာဆယ်ပရီးမီးယားလိမှာဒါတော်တော်လေးအခြေအနေကောင်းနေတယ်ဗျကျွန်တော်အဆင့်3ဒီကိုတက်လန်းနိုင်ခဲ့တဲ့အနေအထားမှာကျွန်တော်တွေ့ခဲ့ရဖြစ်ပါတယ်အဲ့တော့အခုဒီချိန်မှာလည်းပိုပြီးအားကောင်းနေရနယူးကာဆယ်ဖြစ်မယ်လို့ထင်တယ်အဲ့တော့ဂိုးရလက်ခံမှန်းနဲ့ပိုင်အောင်ကျွန်တော်တွားမယ်ဆိုရင်ကိုញ្ញိုင်းကဘယ်လိုထင်လဲဒီဘက်ကကျွန်တော် semi final ပထမကြော့ပွဲစဉ်ဆိုတော့အမာရင်းတော့ခံလို့မရဘူးဗျပြီးတော့ Southampton အသင်းအင်ကွင်းမှာကစားမဲ့ပွဲဖြစ်တဲ့အတွက်ကြောင့် Southampton အသင်းကတော့အင်ကွင်းဖြစ်တဲ့ပြီးပြီးနယူးကာဆယ်အသင်းကိုမမထန်တဲ့ကစားသွားမဲ့အနေအထားမှာရှိပါတယ်ဒါပေမဲ့တစ်ချက်တစ်ဖက်ကိုပြန်ကြည့်ရမယ်ဆိုရင်တော့ Southampton ကပရီးမီးယားလိမှာဆိုရင်တော့တိုင်းစုံထဲမှာရောက်နေဗျ။ဒါကြောင့်ကျွန်တော်ပရီးမီးယားလိကိုပဲအားဆိုင်မလား။ Carabao Cup ဘက်ကိုပဲအားဆိုင်မလားဆိုတော့တို့အနေနဲ့ we quest ဆုံးဖြတ်ရမယ့်အနေအထားမှာတော့ရှိပါတယ်ဗျ။ဒါပေမဲ့ Southampton ကနောက်ဆုံးဖြတ်ကျော်ခဲ့တော့ကျွန်တော် Man City အသင်းကိုအနိုင်ရခဲ့တယ်ဆိုတော့တို့အနေနဲ့ Carabao Cup ပြိုင်ပွဲကိုလည်းလက်မလိုဘူးဗျ။ဒါကြောင့်ကျွန်တော် Carabao Cup ပြိုင်ပွဲကိုလည်းတို့အနေနဲ့ရောက်ဦးခြင်းနဲ့ဆန္ဒပြည့်ရှိမယ်ကျွန်တော်ထင်မြင်မိပါတယ်။ပြီးတော့အင်ကွင်းမှာကစားရမယ်။ Newcastle အသင်းကိုကြည့်ရမယ်ဆိုရင် Newcastle အသင်းကတော့ဒီဟာကျွန်တော်တော်တော်လေးတော့ဖြစ်သွားမှလည်းကောင်းမှလာတယ်ကျွန်တော်ပရီးမီးယားလိမှာဆိုလဲအမဘေးစအဆင့်3နေရာအထိတောင်ရောက်ရှိနေတဲ့အသင်းဖြစ်ပါတယ်ပြီးတော့လူစင်းကိုကြည့်ရမယ်ဆိုလဲကျွန်တော်ဆောက်တန်အသင်းနဲ့ဆိုင်တော့အင်အားတောင့်နေတဲ့အနေအထားမှာတော့ရှိပါတယ်ဗျကျွန်တော်ဒီဘက်မှာတော့ဆောက်တန်အသင်းကိုပို့ပြီးတော့အကြိုက်တွေ့မိတယ်ဗျဘာဖြစ်လို့ဆိုတော့အင်ရှင်အသင်းပြီးပြီဒီဘက်မှာနယူကာဆယ်အသင်းကိုဒုက္ခပေးသွားနိုင်တယ်လို့ထင်ပါတယ်အားကြောင့်ဂိုရဲလက်ခံမှန်းပေးရမယ်ဆိုရင်တော့ဒီဘက်မှာတော့တကူတကူဒါမှမဟုတ်နှစ်ကူနှစ်ကူဆိုတဲ့တေးလဲထွက်ပေါ်သွားနိုင်တယ်လို့အနိုင်ဆိုရင်တော့ဆောက်တန်အသင်းကနယူကာဆယ်အသင်းကိုနှစ်ကူတကူဆိုတဲ့ရာလဲနိုင်ရသွားနိုင်လို့ကျွန်တော်ထင်မိပါတယ်ဗျဝင်ကျော်သူကဘယ်လိုခံမှန်းပေးခြင်းလဲဟုတ်ကဲ့ပါကျွန်တော်ဒီဘွဲရလည်းနဲ့ခံမှန်းခတ်တဲ့အနေအထားမှာရှိတယ်ဗျကျွန်တော်ခုနကတော့ကိုញ្ញိုင်းပြောခဲ့တယ်မှာပါပြီးသွားပြီကျွန်တော် Newcastle ဆိုလို့ရှိရင်တော့ကျွန်တော် 1-4 အဆင့်တွေကိုကျွန်တော်ဝင်နေတယ်ဒါဆိုရင်တော့တေးချတယ်နောက်နှစ်ကြိမ်သူက Champions League ကံရတော့မှာ Southampton ဆိုလို့ရှိရင်အခုလက်ရှိချိန်မှာတန်းစင်းစုံကိုရောက်နေတယ်အဲ့တော့သူ့အတွက်ကလည်းဖိအားတစ်ခုရှိတယ်တန်းစင်းစုံကလည်းရုံးထွက်နိုင်မှုအတိုင်းတားလည်းရှိတယ် Newcastle ကိုကြည့်မှာဆိုလို့ရှိရင် Champions League ဝင်ခွင့်ရဖို့အတွက်ကိုတော့ဒီနှုံးသားထဲမှာ 1-4 နှုံးသားထဲမှာထိန်းနိုင်ဖို့လိုတယ်ပြီးတော့ကျွန်တော်အခုကံမှာ Carabao Cup အဲ့တော့
ဒီနှစ်သင်းကကာရာဗောင်းကိုလွတ်မလားကျွန်တော်ပရီးမီယားလိဂ်ကိုအာယုံစိုက်မလားဆိုတာကိုညာကြီးခုနပြောခဲ့သလိုပဲကျွန်တော်ဆော်လန်တန်ကတော့တန်းစီဆောင်ရောက်နေအသင်းဖြစ်နေအောင်လို့ကျွန်တော်ထင်တယ်ဒါပရီးမီယားလိဂ်ဖလားမရနိုင်မဲ့အတူတူဆိုရင်တော့ကျွန်တော်ထင်တယ်ကာရာဗောင်းဖလားတော့သူရောက်အောင်ယူမဲ့တဘောရှိတယ်နျူကာဆယ်လည်းဒီလိုပဲဒီနှစ်ကတော့1 to 4ဝင်အောင်ထိန်းထားနိုင်မှာပဲရှိတယ်ဖလားရောက်ကတော့ပရီးမီယားလိဂ်ဖလားရောက်ဖို့မသေးချာတော့ဘူးအဲကြောင့်မသေးချာတဲ့အနေထားမှာတော့ဒီဖလားတော့တစ်လုံးလောက်တော့ရောက်အောင်ယူမဲ့နှစ်သင်းအားပြိုင်မှုတစ်ခုရှိနေအောင်ကျွန်တော်တွေးရဖြစ်ပါတယ်ဒါကြောင့်မို့ဒီဘက်ကခုနကကိုညာကြီးပြောသလိုထိတ်တဲ့တွဲဆုံမှုလေးကိုကျွန်တော်ကြည့်မယ်ဆိုရင်နျူကာဆယ်အသာစီးရတယ်ဆိုရင်ဆောက်စတန်ကကျွန်တော်မန်စီးတီတောင်သူဖြုတ်ပြီးတော့ဆီမီဖိုင်နယ်ကိုတက်လာနိုင်ခဲ့တာဖြစ်ပါတယ်အဲ့တော့နျူကာဆယ်အနေနဲ့တော်တော်လေးကိုခက်ခဲခဲကစားမဲ့အနေထားမှာရှိပါတယ်ဒါပေမဲ့နျူကာဆယ်ကလည်းကာရာမလာကိုယူဖို့အတွက်ပြတ်မှတ်ထားနေရဆိုလို့ရှင်တော့ဆောက်စတန်ကတော့သူအရှုံးပေးမှာမဟုတ်ဘူးသူအိမ်ခွေးမှာကစားရတယ်ဆိုရင်ကျွန်တော်ထင်တယ်တေရောက်ကစားမယ်လို့ထင်တယ်အဲ့ကြောင့်ဒီနှစ်သင်းအားပြိုင်မှုတွေ့တဲ့ခါမှာတော့ကျွန်တော်ထင်ပါတယ်ကျွန်တော်ကြည့်ကောင်းမဲ့ပွဲတစ်ပွဲဖြစ်ပြီးတော့တေရကျသွားနိုင်တဲ့အနေထားရှိပါတယ်ဗျအဲ့တော့ဂိုရလက်ကိုခံမပေးရမယ်ဆိုလို့ရှင်တော့1-1နဲ့တေရကျသွားမယ်လို့ကျွန်တော်ထင်တယ်ဗျဟုတ်ပါတယ်ဗျဒါဆိုရင်တော့ဒီခံမဲမှုမှာတော့ကျွန်တော်ကတော့စောက်တဲ့အနိုင်နဲ့တေရရဲဆိုတာခံမဲပေးခဲ့တာဖြစ်ပါတယ်ဝင်းကျော်သူကတော့ဒီဘက်မှာတေရရဲဆိုတာကိုပဲခံမဲပေးခဲ့တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်အစီအစဉ်ရိုက်ကူးပေးတဲ့ကင်မရာမဲကိုစီသူရောကျွန်တော်ဒီဘက်မှာဘယ်တင်အတာရောက်သားလိမ့်မယ်တော့ထင်မိပါတယ်ဗျကာဝန်ဖလားပွဲစဉ်တွေရတယ်ဒီစီမီပိုင်နယ်ကိုရောက်လာပြီပေါ့ဗျစောက်တဲ့အနေနဲ့ဒီမန်စီးလိုအတင်းကြီးမျိုးကိုသူကလည်းကြော်ဖြတ်လာတာဗျယူကာဆယ်အနေနဲ့ဒီကာရာဗောင်းဖလားကိုသူကလည်းလိုချင်ပါပဲဗျကျွန်တော်ကတော့ကြိုက်တာတော့ယူကာဆယ်ကိုကျွန်တော်ပိုကြိုက်တယ်ဗျကိုရလည်းနဲ့ကျွန်တော်ခံမရမယ်ဆိုရင်တော့နျူကာဆယ်ပဲနိုင်ဝမ်းမယ်လို့ကျွန်တော်ထင်တယ်ဗျ။နောက်ဂိုးတစ်ဂိုးလောက်နဲ့ပွဲပြီးပါမယ်လို့ထင်တယ်ဗျ။ Okay ဟုတ်ပါပြီ။ဒါဆိုရင်တော့ကျွန်တော်၃ဦးစုလုံးမှာတော့ခံမမှုတွေကတော့မတူဘူးပေါ့ဗျာ။ဟုတ်ပါတယ်။ကျွန်တော်ကတော့စောက်တဲ့အနိုင်နဲ့တေရလည်းခံမပေးခဲ့တာဖြစ်ပြီးတော့ဝင်းကျော်သူကတော့တေရတဲ့တမျိုးတွေကိုပဲခံမပေးခဲ့တာဖြစ်ပါတယ်။ကိုစီသူကတော့နျူကာဆယ်ကိုရွေးချယ်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်စီရန်နဲ့ပြည်သက်ကြီးအောင်ဒီဘက်မှာဘယ်တင်အတားရောက်သွားလိမ့်မယ်လို့ထင်မိပါလေဗျ။ဟုတ်ပါတယ်ကျွန်တော်အခုခံမှန်းပေးခဲ့တဲ့ရလဒ်တွေကတော့ကျွန်တော်တို့ကိုပိုင်တူတူတယောက်ချင်းစီထင်မြင်ယူဆချက်တွေကိုကျွန်တော်တို့ CNN ပရိသတ်ကိုချပြပေးခဲ့တာဖြစ်ပါတယ်ဗျာအဲ့တော့ပရိသတ်ကြီးစီမှာလည်းထင်မြင်ယူဆချက်တွေရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ page အောက်မှာ live မှတ်ချက်ပေးဆွေးနွေးနိုင်ပါခင်ဗျာကျွန်တော်အခုတင်ဆက်ပေးခဲ့တဲ့စီစီကတော့ကျွန်တော်ကာရာဗောင်းဖလား semi-final ပွဲစဉ်ပထမအကြော်ကို၃သက်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာဟုတ်ပါတယ်ဗျာကျွန်တော်မနေ့ကမှအစိုးနဲ့ရှင်ပြန်သွားဖို့ရှိနေတဲ့ကာရာဗောင်းဖလား semi-final ပထမအကြော်နောက်ထပ်ပွဲစဉ်တစ်ပွဲကိုတင်ဆက်ပေးသွားဖို့ရှိပါသေးတယ်ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်အားလုံးအထူးကျေးဇူးတင်ရှိပါခင်ဗျာ